ကနောင်မင်းသားကြီးကိုယ်တိုင်စက်မှုလုပ်ငန်းလုပ်ကင်ဖို့ထူထောင်ပေးခဲ့တဲ့မန္တလေးကစိန်ပန်းရဟာအပြောင်းလဲတွေပေါ်ကားစားတကားဖွင့်လိုက်ချိန်မှာတော့တရုတ်ပြည်လုံးစက်မှုပစ္စည်းတွေလှိမ့်ဝင်လာလို့ရိုင်းနေနေတဲ့အခြေအနေဟာပြိုလဲမတက်ဖြစ်နေရပါပြီ။အခုတော့စိန်ပန်းရဟာအတိတ်နဲ့တခြားစီဖြစ်ပြီးအသက်ငယ်နေပါတယ်။ကုန်ကျန်းနဲ့လျှက်စမီအပြည့်မရှိတဲ့အခက်အခဲတွေအပြင်စက်မှုလုပ်ငန်းတွေကိုစက်မှုစုံတွေစီပြောင်းရွှေ့ခံလိုက်ရတာကြောင့်1999ကနေစတင်ရင်းရိုင်လာနေတဲ့မန္တလေးစိန်ပန်းရဟာသမရဦးသိန်းစိန်ဆိုရတက်လာချိန်မှာတော့တရုတ်ပြည်ကဝင်လာတဲ့ကြံကျိတ်စကားစာစီကျိတ်ခုံတွေအထိတမိုးလုံးဖျောက်ဆိပ်ဖြစ်ခဲ့ရပါတယ်။စိန်ပန်းရဲ့အချင်းကြီးဆက်မှုလုပ်ငန်းတွေကျဆင်းလာလို့ပိတ်ပစ်လိုက်ရတဲ့အလုပ်ရုံတွေများလာပြီလို့ကြောက်ခွဲစနဲ့ဆန်ဆက်အပူပစ္စည်းတွေထုတ်လုပ်တဲ့ဦးချစ်ဆန်ကပြောပြပါဗျာ။အေးမြန်နေပြီးတော့ကျွန်တော်တို့စီကိုကြံကျိတ်စကားစပြီးတော့စီကုံဒီဝင်တော့ကျွန်တော်တို့စိန်မန်းမှာကကြံရီကုံစီကုံဆန်ဆက်တော့အဓိကကျွန်တော်တို့ဒီဗမာပြည်တွင်းသုံးနေတာတွေပေါ့ဗျာအဲ့ဒါတွေကျွန်တော်တို့အဓိကထားထုတ်တော့ဒီဟာတွေတရုတ်ပြည်ဝင်တော့ကျွန်တော်တို့စိန်မန်းလူတွေဒုံထဲမယုံလို့ရှိရင်ကိုသွားကြည့်ပါအလုတ်တကယ်လုံနေရတဲ့ယုံကဒုံထဲမှာယုံ200ရှိရသလိုရှင်တကယ်အလုတ်လောက်ရတဲ့ယုံပေါင်း50တောင်မရှိဘူးလုံယုံပြည့်သွားတဲ့လူတွေများတယ်ဒုံငုတ်တိုင်းနေတဲ့လူတွေများတယ်စေတနာဘုံခေတ်ကနေဗြိတိရှ်ကိုလိုနီလက်အောက်ကျရောက်ခဲ့ချိန်မှာတော့စိန်ပန်းရမအင်္ဂလိပ်တွေကတင်မောခြင်းလုပ်ခဲ့ပြီးမြမာရီအများစုဟာစက်မှုလုပ်ငန်းနဲ့အကျွမ်းတဝင်ဖြစ်ပြီးတက်မြောက်ခဲ့ပါတယ်။လွတ်လပ်ရေးရပြီးနောက်ပိုင်းကိုပိုင်စစ်ရုံတွေထူထောင်ခဲ့ကြပြီးမျိုးဆက်အလိုက်လက်ဆင့်ကမ်းခဲ့ရကနေ1988အာနာသိန်းစစ်ဆိုရလက်ထက်စိန်ပန်းကြဆုံခဲ့ဟာစတင်လာခဲ့ပါတယ်။ဈေးကွက်ထဲအင်အားကြီးတဲ့တရုတ်ပစ္စည်းတွေကိုရှင်ပြိုင်နေရသလိုမျိုးဆက်တစ်လုံသားအင်အားလည်းရှားပါလာတာကြောင့်စိန်ပန်းမျိုးဆက်တောင်ပြတ်တောက်လူနီနီဖြစ်နေပြီလို့ကိုအောင်မြင့်ကျော်ကဆိုပါတယ်စိန်ပန်းအသက်ပြောင်းဝင်နိုင်ပါဦးမလားစိန်ပန်းအသက်ပြောင်းဝင်မှုဆိုရင်စက်မှုချင်းငွေလိုအပ်တယ်လို့ဆိုပါတယ်မြမအစိုးရရဲ့စက်မှုလက်မှုဘဏ်ဆိုတာလုပ်ငန်းကြီးတွေကိုပဲငွေထုတ်ချီးပြီးအိမ်တွင်းစက်မှုလုပ်ငန်းတွေကိုမပေးတာကြောင့်ငွေအင်အားတောင့်တင်းတဲ့တရုတ်စက်ရုံတွေအချိန်တူတူအတွင်းအလုံးရင်းလိုက်ထုတ်လုပ်မှုတွေကိုမရှင်းနိုင်တော့ဘူးလို့ပြောပါတယ်စက်မှုချင်းငွေဘောနော်ဒီလိုရဲဆိုပြောတာစက်မှုဘဏ်လို့ပါတော့ပြောတာကျွန်တော်တို့စက်မှုဘဏ်ကိုစက်မှုကနေတော့ပြောတော့ချင်ရင်အဲကျွန်တော်တို့လုပ်ငန်းသေးတဲ့ဟာကိုသိသူကဥစားမပေးကြဘူးသူကတော့ဟိုကတော့ဥစားလည်းရှိတယ်ပြည့်ဦးပေါ့နော်ကုမ္ပဏီတွေပေါ့နော်သူကတော့လုံငန်းခန်းခန်းနဲ့ဒီဆက်စလုံးလုံးဆင်တယ်ဆိုသူကနည်းနည်းချင်းမှလိုက်တယ်အလုံး100မှ200တော့ပါဒါကျွန်တော်တို့ကတော့ဥအောင်ကိုဖောက်ရတယ်ဆိုတော့ဒီဘက်မှာနှလုံးဆိုလဲနှလုံးသုံးလုံးဆိုလဲသုံးလုံးလောက်ပဲထုံနိုင်တယ်တကယ်လို့ဝယ်လိုအားနဲ့ရောင်းလိုအားကြတကယ်ရောင်းအားကောင်းပြီဆိုတော့ငနာရအောင်ဖြစ်သွားတော့ပေါ့တို့ကဒါမီယိုဖလာလောက်တော့လောက်ဆိုတော့အဲ့ဒါမျိုးဖြစ်သွားတယ်ငနာမထုတ်နိုင်ဘူးပေါ့